Hello အားလုံးပဲမင်္ဂလာပါကပီမန်ဝီရနေ့ပြန်လည်ကျေးဇူးပါတယ်ကျွန်တော်ကတော့လီယိုပါကျွန်တော်ဒီတစ်ပတ်မှာတော့ commercial coffee နဲ့ specialty coffee အကြောင်းလေးကိုရှင်းပြပေးမယ်ကျွန်တော်တို့ကဒါအုံးမရှင်းပြခင်ဒီ commercial coffee ပေါ့နော်ဒါကတော့€3ပေါ့နော်မြန်မာငွေနဲ့တွက်မယ်ဆိုရင်တော့ထားပါအခုပေါက်ဈေးနဲ့ဆိုရင်1000ဝယ်လောက်ရှိတယ်ပေါ့ဗျာဟုတ်ပြီဒီရနဲ့နောက်တစ်ခုကကြတော့ဒီ coffee ဒီ coffee ကကြတော့ specialty coffee ဒါပေမဲ့ဒီကောင်ကတော့ကျွန်တော်တို့€14လောက်ပေးရတယ်ဒါတော့မှ transportation မပါဘူးပေါ့နော် transportation fees ကိုတွက်လိုက်မယ်ဆိုရင်တော့€15လောက်ရှိရပေါ့နော်ဒီကောင်ကကြတော့ပြောမယ်ဆိုရင် 1000 ကျွဲဒီကောင်ကတော့ 9000 ကျွဲလောက်ဘာကြောင့်ရှိနေတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီဒီနှမျိုးလုံးကိုတော့ကျွန်တော်မရှင်းပြတော့ဘူးနဲ့ဒီဘက်ကတော့ဒီ commercial အကြောင်းလေးကိုပဲကျွန်တော်အဓိကရှင်းပြပေးမယ်နောက်ဘက်တော့ကျွန်တော်ကျန်တဲ့ specialty အကြောင်းလေးကိုကျွန်တော်ရှင်းပြပေးမယ်။ဟုတ်ပြီဗျာ။ commercial လို့ပြောလိုက်တာနဲ့ကိုကျွန်တော်တို့ကနှလုံးနဲ့တန်းပြေးမြင်လို့ရတဲ့အာသူ့ရဲ့ treatment နှစ်ခုရှိတယ်။အဲ့ဒါဘာလို့ဆိုတော့ဈေးသက်သာတယ်ပြီးတော့ဘယ်နေရာမှနေဝယ်လို့ရတယ်ဆိုတာကသူ့ရဲ့ treatment ပဲ။ဟုတ်ပြီ။အဲ့ဒါဆိုရင်ဒီ coffee တွေကိုဘယ်နိုင်ငံတွေကထုတ်တုံးဆိုတော့ဒီ coffee တွေကတော့ coffee site လို့ရတဲ့နိုင်ငံတော်တော်များများကကိုဒီ commercial တွေကိုအထိုက်အသင့်ထုတ်ကြတယ်ပေါ့နော်အဲ mass production နဲ့ထုတ်တာဆိုတော့ဘရာဇီးတို့ပြီးတော့ဗီယက်နမ်တို့ရှိတယ်ပေါ့နော်ဒါကတော့ commercial market မှာတော့ဘရာဇီးနဲ့ဗီယက်နမ်ကတော့တော်လေးကိုဈေးကွက်နေရာယူထားတယ်လို့ကျွန်တော်တို့ပြောရမယ်ဒီ commercial coffee တွေကိုဘာကြောင့်ဈေးသက်သာတာလဲပေါ့နော်ဈေးသက်သာတာတော့အဓိကက labor fees ပေါ့နော် labor fees ကိုသူတို့ကတိတ်မတုံးတော့ဘဲနဲ့သူတို့က mass production လုပ်လိုက်တဲ့အဆူရဲ့အတွက်ကြောင့်ဥပမာကျွန်တော်တို့ကဘရာဇီးပေါ့နော်ဘရာဇီးမှာဆိုရင် coffee တွေကိုအေက450လောက် site ပလိုက်တယ်ဒီမြေပြင်မှာပေါ့နော်မြေပြင်မှာ450လောက် site ပြီးတော့သူတို့ကလူမတုံးတော့ဘဲနဲ့ set နဲ့ပဲအကုန်လုံးအ PC တုံးလိုက်တယ်ပေါ့နော်အဲ့အတွက်ကြောင့်သူတို့က labor fees အရင်ရော့သွားပြီးတော့အချိန်တိုအတွင်းမှာသူတို့လိုချင်တဲ့ဒီ coffee တွေကိုရယူရဲပေါ့နော်အဲ့ဒါတွေပြီးတော့ကျွန်တော်တို့က commercial coffee တွေကိုသတ်မှတ်တဲ့အချိန်မှာဆိုရင်ကျွန်တော်တို့ SCA က Cupping Score သတ်မှတ်ပေးတဲ့အရာရှိရပေါ့နော်အဲ့ဒါကဘယ်လိုလုံးဆိုတော့သူတို့ကဒီ coffee ကို sample SCA ကိုပို့ရတယ်ပို့လိုက်တဲ့အချိန်မှာ SCA ကနေပြီးတော့သူတို့ဒီ coffee က defective feel နေလားဒါမှမဟုတ်ရင်အဲဘာတွေရှိတုံးဆိုတာကို analysis လုပ်တယ်ပေါ့နော်အမ်ဘယ်လောက်ပို့ရအောင်ဆိုတော့ကျွန်တော်လေ့လာသလောက်ဆိုရင်350 gram ဒီ green coffee နဲ့100 gram roast coffee ကိုဒီ SCA ကိုပို့ရတယ်ပို့ပြီးတော့သူတို့ report တင်ရတယ်ပေါ့နော်တင်ရတဲ့အချိန်မှာဒီ SCA ကဒီ green coffee တော့သူတို့ analysis လုပ်တယ်ဘာတွေ defective ဖြစ်နေတော့ဘာ fungus တွေရှိနေတော့ဆိုတော့သူတို့ analysis လုပ်တယ်ပြီးတဲ့ချက်နဲ့ roast coffee ကိုကြတော့လေသူတို့ပြန်ပြီးတော့analyze လုပ်တယ်လုပ်ပြီးတော့အဲ roast coffee ကိုပဲသူတို့ capping ဒီပုံမှာတင်ပြီးတော့ capping လုပ်ကြတယ်ပေါ့နော်သူတို့လိုချင်တဲ့အရာတာတွေနဲ့ကိုက်ညီလားမကိုက်ညီလားဆိုတော့သူတို့အဲ့မှာအမှတ်ပေးဆုံးဖြတ်တယ်ပေါ့နော်အဲအဲ့လိုအချိန်မှာဆိုရင် capping score 80ဟာအကုန်လုံးက commercial လို့သူတို့သတ်မှတ်တယ်ပေါ့နော်ဟုတ်ပြီဒါကတော့ဒီ capping နဲ့ပတ်သက်ပြီးတော့ commercial ကိုသတ်မှတ်တဲ့အရာပေါ့နော်ဟုတ်ပြီကျွန်တော်တို့သိကြတဲ့အတိုင်းပဲ commercial coffee တရားကြတော့သူ့ရဲ့အရသာ flavor profile ကအရင်ကြီးထူးထူးခြားခြားကြီးပြောင်းလဲသွားတာမရှိဘူးသူ့ရဲ့ flavor profile ကတော့ coffee ရဲ့ classic အရသာပေါ့နော်ခါတဲ့အဘက်ကိုပဲသူတို့ဥစားပေးထုတ်တယ်တခါတလေမှာတော့ဒီ woody note လေးနဲ့တခါတလေမှာ tobacco note လေးတွေကိုတချို့ coffee brand တွေမှာတွေ့နိုင်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့က commercial coffee တွေမှာဆိုရင် coffee တွေကိုဘယ်နိုင်ငံကထုတ်တယ်ဟိုပဲသူတို့ဒီ coffee brand တွေကသူတို့က coffee bag လေးမှာသူတို့ထည့်ရေးတယ်ပေါ့နော်ဘယ် coffee နဲ့ဘယ် coffee ကိုတခြားရောဆက်ထားတယ်ဆိုတော့သူတို့မထည့်ထားဘူးပြီးတော့ဘလောက်ပါစန်နေဘလောက်ပါစန်နေဆိုတာလဲသူတို့မထည့်ထားဘူး commercial coffee bag တွေကိုကြည့်လိုက်မယ်ဆိုရင် arabica ဘယ်နိုင်ငံလာတယ်ပြီးတော့ robusta ဘယ်နိုင်ငံလာတယ်ဆိုတာဒါလေးကိုပဲသူတို့ထည့်လိုက်တယ်ဘာမှကျန်တဲ့ဥစ္စာကိုမထည့်တော့ဘူးပြီးတော့သူတို့ roast level မှာဆိုလဲဘယ် roast ဆိုတာကိုပဲသူတို့ commercial coffee bag တွေမှာတွေ့ရတာများတယ်ပေါ့နော် commercial တွေမှာဆိုရင် company ကြီးတွေဖြစ်တဲ့ starbucks တို့ maxwell တို့ပြီးတော့ကျန်တဲ့ lavazza တို့ပြီးတော့Nescafe တို့ပြီးတော့ Nestle တို့ရှိသေးရပါတော့အဲ့ဒီမှာဆိုရင်တချို့ကုမ္ပဏီတွေကတော့ Arabica တီးတဲ့တုံးတဲ့ကမ္ပဏီတွေရှိတယ်အဲ့ဒါတွေကဘာကမ္ပဏီတွေဖြစ်မလို့ဆိုတော့ Starbucks တို့ပြီးတော့ Maxwell တို့ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ Robusta နဲ့ Arabica ကိုရောပြီးတော့တုံးတဲ့ brand ကြီးလည်းရှိတယ်အဲ့ဒါကတော့ Lavazza တို့ဒီ Nescafe တို့ကတော့
သူတို့အလိုလေးတော့ရော့တုံးနေပေါ့နော်ဒါကတော့နှလုံးနဲ့မြင်အောင်တစ်ချက်ရှင်းပြတာပေါ့နော်ဟုတ်ပြီကျွန်တော်တို့ကဒီလောက်ဆိုရင်တော့ commercial နဲ့ပတ်သက်ပြီးတော့တည်တင်းတဲ့လောက်လေးတည်သွားပြီလေကျွန်တော်ကတော့ယူဆတယ်ချင်းပြန်ချိုးရမယ်ဆိုရင်တော့ဈေးတက်တာမယ်ဘယ်နေရာနေနေဝယ်လို့ရတယ်ပြီးတော့ trace လိုက်လို့မရဘူးနော်ဘယ်နိုင်ငံဘယ်ဒေတာဘယ်လူတွေကထုတ်တယ်ဆိုတာကို trace လိုက်လို့မရဘူးနောက်ကြောင်းလိုက်လို့မရဘူးနောက်တစ်ခုကတော့ liver state မတုံထားဘူး cabin score 80အောက်မှာပဲရှိတယ်ပြီးတော့နောက်ဆုံးတစ်ခုကတော့သူရဲ့flavor profile ကတော့ classic အခါတယ်ပေါ့နော်ဒါကတော့သူရဲ့အချင်းချုပ်လေးပေါ့နော်ဟုတ်ပါပြီကျွန်တော်ဒီနေ့တော့ဒီလောက်ပါပဲအကယ်၍တင်အောင်ရောဒီ commercial coffee နဲ့ပတ်သက်ပြီးဘာတွေတိထားတော့ပေါ့နော်တိထားတာလေးရှိရင်လည်း comment မှာဝင်ရောက်တိုင်ပင်ဆွေးနွေးသွားလို့ရပါတယ်ပြီးတော့ page လေးကိုလည်း like and follow လေးလုပ်ခဲ့ဖို့ကျွန်တော်တောင်းဆိုပါရစေနောက်ပတ်မှာတော့ကျွန်တော် specialty coffee နဲ့ပတ်သက်ပြီးတော့ပြည်သူနဲ့အကြောင်းလေးတို့ကျွန်တော်တစ်ချက်မျှဝေပြပါမယ်အလုံးပဲမင်္ဂလာနေ့တကိုပိုင်ဆိုင်ကြပါစေစိတ်ချမ်းသာကိုချမ်းမှကြပါစေ Peace